ဒီတစ်ခေါက်ကျွန်တော်ဂျင်းသုတ်လုပ်ပြပါမယ်အရင်ဆုံးဂျင်းကိုခွန်နွားပါမယ်ပြီးရင်ဂျင်းကိုပပလီးရပါမယ်မလီးချင်ဘူးဆိုရင်အုံချင်းနဲ့ချစ်လို့ရပါတယ်ကျွန်တော်ကတော့တယောက်စာပဲလုံးမမို့လို့ဓာတ်နဲ့လီးရတာပို့ပြီးတော့မြန်ပါတယ်ထားတဲ့ဂျင်းတွေကိုစာသမယာရည်နဲ့နယ်ပေးပါမယ်ဂျင်းနဲ့ရောတုပ်ဖို့အတွက်ခန်းဂျင်သီးနဲ့ငရုတ်သီးစိမ်းကိုလီးထားပါမယ်စာသမယာရည်နဲ့နယ်ထားတဲ့ဂျင်းတွေကိုရေစစ်ပြီးတော့ထုတ်လို့ရပါပြီတကယ်လို့ခုချက်ချင်းမစားချင်သေးဘူးဆိုရင်ရေမညစ်ဘဲနဲ့ဘူးထဲမှာထည့်ထားပြီးရေကတ္တာထဲမှာသိမ်းထားမယ်ဆိုရင်တစ်ပတ်ကနေနှစ်ပတ်လောက်ထားခံပါတယ်အားလုံး ready ဖြစ်ပြီမို့ထုတ်လို့ရပါပြီပစွန်ကြောင့်မို့ပစွန်ကြောင့်အကောင့်လိုက်ရှိတယ်ဆိုရင်လည်းထည့်လို့ရပါတယ်အချို့မို့စာပဲမို့အချက်မို့C ကျွန်တော်ကတော့အတုံးလှုပ်စားရင် olive oil ကိုသုံးပါတယ် olive oil ကကျန်းမာရေးနဲ့ပိုပြီးညီညွတ်တယ်လို့ပြောပါတယ်သမောင်းနေပြီးသွားရင်ပဲကြော်စုံအုပ်ပြီးတော့သုံးဆောင်လို့ရပါပြီနိုင်ငံသားမှမို့ညီမပဲကြော်အစုံမရှိဘူးဆိုရင်မြေပဲဒါမှမဟုတ်ဒီကိုစီးလို့နဲ့အစားထိုးပြီးစားလို့ရပါတယ်ဒါဆိုရင်လောရတာရမ်းလွယ်ကူပြီးစားလို့ကောင်းတဲ့ဂျင်းတုပ်တစ်ပွဲရပါပြီ ကျွန်တော်ပစွန်ကြောင့်အကောင်လိုက်ကိုစိုင်းတန်းလန်းထဲမှာတွေ့လို့ကျွန်တော်ခုမှရောပြီးထည့်စားပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျရင်ကျွန်တော်ရဲ့ဗီဒီယိုတွေကို like comment share လုပ်ပေးပါကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ပေးထားပါအောင်နော်